ရေစပေလာဝိညာဉ်ကဘယ်လိုမျိုးလူတွေအပေါ်မှာနေရာယူလိမ့်ရှိလဲဆိုအာဟက်လိုလူမျိုးဖြစ်တယ်။သူဟာအာဟက်ကသူ့ကိုယ်သူ secure မဖြစ်ဘူးလုံခြုံမှုမရှိသူ့ကိုယ်သူဘာလုပ်လဲဆိုတာမသိဒီတော့ကြောင့်ဒီမိန်းမတယောက်ကသူ့ကိုကုညီပေးဖို့လိုတယ်ဆိုတော့စိတ်မျိုးရှိတဲ့သူကိုယ့်ကိုလုံခြုံမှုမရှိဘူးကိုယ့်ကိုဖះခေါ်ထားတာကိုမသိဘူးကိုယ့်ကိုဖះသခင်ချစ်တယ်တန်ဖိုးထားတယ်လက်ခံတယ်ဆိုတဲ့အရာကိုမသိတဲ့သူတွေကယေဇဗေလဝိညာဉ်တိုက်ခိုက်ဖို့ရန်အတွက်အလွယ်ဆုံးသောသူဖြစ်တယ်ကိုအားငယ်စိတ်ညင်းပေခံရတယ်ဆိုတဲ့စိတ်ကိုအများအားသွင်းပေးတယ်စာတန်အဲ့ပြောရမယ်ဆိုရင်ယေဇဗေလကိုယ်တိုင်ကပင်လည်း rejection ခံရတဲ့ spirit ဖြစ်တယ်ဒီတွေကြောင့်သူတက်ခိုက်တဲ့အခါမှာလေလူတွေ reject ဖြစ်တယ်ဆိုတော့စိတ်မျိုးတွင်းပေးခြင်းခံရတယ်။သင်ဘယ်နှကြိမ်တော့မှကို reject လုပ်ခံရတယ်လို့ခံစားနေလေ။ဟုတ်တယ်သင်မိဘတွေသင်ကိုဆွန့်ပစ်သွားတာဖြစ်ကောင်းဖြစ်လိမ့်မယ်။သင်ချစ်တဲ့သူတွေသင်ကိုဆွန့်ပစ်သွားတာဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့ဆွေသေးလား။ဘုရားကသင်ဘယ်တော့မှမဆုံးဖြစ်တယ်။သင်ရဲ့ချစ်ဆုံးတဲ့ငယ်ချင်းတွေဆွန့်ပစ်သွားနိုင်တယ်။သင်မိဘတွေတဲ့ကိုမဆွန့်ပစ်ခြင်းပေမဲ့လေဘုရားခင်တို့ကိုအိမ်တော်ပြန်ခေါ်တဲ့အတွက်ကြောင့်ထားခဲ့ရတဲ့ချိန်တွေရှိကောင်းရှိလိမ့်မယ်။အခုလိုမျိုးကိုဗစ်ကာလမှာဆိုအချို့လူတွေမိမိမိသားစုဝင်တွေဆုံးရှုံးရတယ်။အမိတ်ဆွေ rejection spirit ကိုငြိယာမပေးပါနဲ့။တင့်ကိုဘုရားခင်ဘယ်တော့မှမဆွန့်ပစ်ဘူး။တင့်ကိုဘုရားခင်အနန္တမေတ္တာနဲ့တင့်ကိုချစ်တယ်။အမြဲတမ်းတင့်ကိုချစ်နေစေပဲ။တင့်အနာမှအမြဲတမ်းရှိရဲ။ဒါပေမဲ့ဒီစဗီလာဝိညာဉ်ရဲ့လူတွေအများကြီး reject လုပ်တယ်။ယေဇဗေလဝိညာဉ်ကမနာလိုခြင်းနဲ့အတူတူအလုပ်လုပ်တယ်။အာဟက်ကလေနာဘုတ်ရဲ့မြေကိုမြင်တဲ့အခါမှာလိုခြင်းနဲ့မနာလိုဖြစ်တယ်။တောင်းတတယ်။အဲယေဇဗေလဝိညာဉ်ဘလူလူတွေရဲ့အထဲထဲမှာလာပြီးအလုပ်လုပ်လဲဆိုလို့ရှိရင်မနာလိုခြင်းဖြစ်တဲ့လူသူများအောင်မြင်မနာလိုဖြစ်သူများဟွာရရင်ဟဲငါကြတော့မရအောင်သူ့ငါမနာလိုလိုက်တာအဲအဲ့လိုမျိုးလူတွေကိုတိုက်ခိုက်ဖို့ရန်တော့အလွယ်ဆုံးပဲယေဇဗေလဝိညာဉ်အဲ့ဒီလူတွေကသူဟာသူ့ရဲ့အကျိုးအတွက်သူအသုံးချလှုပ်လိုက်ဒီလူကိုညံ့နာတဲ့စကားတွေပြောလိုက်ဒီလူကိုသူ့ရဲ့အနာဂတ်ပျက်စီးဖို့ရန်အတွက်ကြံစီလိုက်စသဖြင့်အသုံးပြုတတ်တာဖြစ်တယ်အဲ့တော့ကျမတို့နော်ဒီမနာလိုခြင်းကတော်တော်များများသော spirit တွေနောက်ဆုံးအထိတက်ဖြတ်တဲ့အထိဖြစ်စီတယ်ဆိုတော့ကျမတို့တွေ့ရတယ်ဥပမာယောသက်ရဲ့အကိုတွေယောသက်ရဲ့အကိုတွေလည်းဒီယေဇဗေလဝိညာဉ်တိုက်ခိုက်ခြင်းခံရတာဖြစ်တယ်မိတ်ဆွေသိလားသူတို့မနာလို့ယောသက်ကိုကြည့်တဲ့အခါမှာယောသက်ကိုအဖေကသူများတစ်ပို့ပြီးမျက်နှာသာပေးတယ်ဆိုတော့သိတဲ့အခါယောသက်ကိုတက်ဖို့ရန်ထိလို့တယ်ယေဇဗေလဝိညာဉ်ဘယ်တော့မှမတနာဘူးနော်ကျမခုနပြောသလိုပဲသူကတရားမျှတာဆိုတော့ဘယ်တော့မှလုံးမမဟုတ်ဘူးယောသက်ကဘာအပြစ်မှမရှိဘူးသူ့ကိုယ်တွေလည်းသိတယ်ဒါပေမဲ့သူတို့ရဲ့မနာလို့စိတ်ကြောင့်ယေဇဗေလဝိညာဉ်ကသူတို့ control လုပ်လို့ရသွားပြီးတော့လုတ်ခိုင်းတယ်ဘာလုတ်ခိုင်းလဲဆိုသူ့ညီကိုတတ်ခိုင်းယောသက်ကိုတက်ဖို့ရန်ထိသူတို့လုပ်တယ်နောက်ဆုံးမှာတော့မတက်ဖြစ်ဘူးဒါပေမဲ့လေသူများရဲ့နိုင်ငံကျွန်ဖြစ်ရောင်းစားပလိုက်တယ်ချိန်ပါအောင်ဘလောက်ထိရက်ဆက်တယ်လို့လေဒါပေမဲ့ရေစပေလာဝိညာဉ်ကအဲ့မနာလိုခြင်းကိုမဆိုးလို့ဒါကြောင့်ကျမတို့မနာလိုတဲ့စိတ်ရှိတယ်ဆိုရင် it's not okay ဒါအစမပြေဘူးမိတ်ဆွေကင်တွယ်ရမယ်ကျမတို့တတ်တာမှာအာမင်ရေစပေလာဝိညာဉ်နေရာယူလာတဲ့ခါဘာဖြစ်လဲလူကကြောက်ရွံ့လာတယ် fear them the zone တရားကိုကြောက်ပြီးတော့နေရတာလောက်ကြပြီ။ Then the zone တကူကြောက်ပြီးဘာမှပြန်မပြောရဲတာ။ဒီလူလိုက်လိုက်စွာနေဖို့ပြောတာမဟုတ်ဘူး။ Okay ။ကျမပြောရဲကြောက်ရွံ့ခြင်းမျိုးဆိုတာကချင်းချောက်ခြင်းနဲ့အတူလာကြောက်ရွံ့ခြင်းမျိုးဖြစ်တယ်။ဒီ zone တက်ကိုချစ်တဲ့အတွက်ကြောက်တဲ့အရာမျိုးရှိတယ်ဟုတ်လား။ဥမာတင်းမိဘကိုကြောက်တယ်။ဘာလို့လဲဆိုတော့သူတို့ချစ်တဲ့အတွက် honor လုပ်တယ်။ဘုရားသခင်ကိုကြောက်တယ်။ဘုရားသခင်ကြောက်တာဘုရားသခင်ချင်းချောက်လို့မဟုတ်ဘူး။ဘုရားသခင်ကိုချစ်တဲ့အတွက်ကြောက်တယ်။အဲ့ဒီလိုမျိုးကြောက်ရွံ့ခြင်းမဟုတ်ဒါကချင်းချောက်တဲ့အတွက်ကြောက်ရွံ့ခြင်း။အဲ့တော့အဲ့လိုမျိုးကြောက်ရွံ့ခြင်းကြောင့်မကင်တွေတဲ့အရာတွေအချို့လူတွေကျမတို့မြင်တယ်အသင်းတော်တွေမှာတစုံတယောက်လောက်တာအယံမှားတယ်ဒါပေမဲ့ပြောရမယ့်အစားမပြောဘဲနဲ့ကြောက်တယ်ဟောသူအသင်းတော်ထွက်သွားရင်ဘယ်လိုလုပ်မလဲသူပို့ပြီးစိုးတဲ့အရာကိုလှုပ်လာရင်ဘယ်လိုလုပ်မလဲဆိုပြီးကြောက်တဲ့စိတ်ကြောင့်ဘာမှပြန်မပြောရယ်ဘာမှမကင်တွေဘာမှမလုပ်ဘဲနေအဲ့လိုမျိုးမိတ်ဆွေရဲ့တတ်တာမှာခံစားနေရလားအဲ့ဒီကာလကိုမိတ်ဆွေဖျက်ဆီးနေရလားမင်းဆိုအဲ့ရေစပေလာဝိညာဉ်ဖြစ်တယ်တစုံတစ်ခုမှားတော့သိမြင်နေဘုရားသခင်တင်းကိုင်တွယ်ခိုင်းနေဒါမဲ့သူမပြောကြောက်တဲ့စိတ်ကြောင့်အခုအေလိယအဲ့လိုမျိုးဖြစ်တယ်ကောင်းငယ်ကနေမီးခေါ်တဲ့ပရောဖက်ကြီးဘာလာဘုရားလေးလေးရာနော်
တက်ခဲတဲ့ prophet ကြီးကြည်အခုထွက်ပြေးတယ်ဘလောက်တောင်မှသင်ဟာကြီးမြတ်တဲ့အလုပ်တွေလုပ်ခဲ့လုပ်ခဲ့ယေဇဗေလဝိညာဉ်ဟာတိုက်ခိုက်လာတဲ့အခါမှာလေကျမတို့ကြောက်သွားကြအဲ့ဒီကြောက်ရွံ့ခြင်းကိုနေရာမပေးပါနဲ့